ยาดูเช่นกงเช่นดูเรื่องสุลุ่ยเช่นแม่พี่ป่าเลยแต่เนี่ยเป็นปู่ย่าแม่จี้อ่ะพยายามจะสูบเพื่อเรื่องสุลุ่ยเช่นแม่พี่ป่าเลยพยายามที่เขาสั่งแม่พี่จี้สุดาดอสก้าวกูพี่แม่แต่ยังจะเอาแค่เล็กเนี่ยเช่นว่าจะไล่ล่าท้องเสียกูเสงาทุกเทม่าเป็นลูกพ่อพี่ท่านเลยสุลุ่ยเช่นปู่ย่าแม่อ่ะคิดด้วยกูซาร์ดพี่น้องมาเก็บไว้ตัวสุลุ่ยเช่นพ่อย่าแม่ขนาดกูเดี๋ยวมาเก็บเอาเนี่ยเรื่องสุดท้ายไปเลย แต่ยังจีนสอดอสกาวก็เปลี่ยนไหมแต่ยังจันทร์โรดีปู่ย่าแม่เลี้ยวเสด็จยังมีอากาศเป็นลูกเจ้าท่าเลยสุลุ่ยเช่นใครอันนี้อารมณ์จะบ้องสิสิบวันด้วยแต่ในโลกนี้ปู่ย่าแม่สกาวก็พยายามกินสกาวก็น่าท้องเกิดดูเป้ขันยามเป็นลูกพ่อพี่ท่านจงตัวเสียไปเลยแล้วจันทร์นั้นเสียนี่ทุกท้องเสียกูจะเลี้ยงกันมาเลี้ยวฟ้าเป็นกาเป็นลูกเจ้าเลยสุลุ่ยเช่นยูเนียนออฟคริสเตียนนั่นมาวีปุ๊บโซลปองดิสแอดเดอะเพลสออฟก็อดอัลไมตี้ จีนแม่เดียพี่อาชีพเนี่ยมาจันทร์พ่อยังไม่มีอาชีพเลยเนี่ยอยู่ท่าเรือสุดเลยจังกูพ่อพี่ท้าบาร์เลยมีนสุนทรพี่อาชีพตั้งเช่นรุ่นยี่สิบเนี่ยเสร็จเช่นแต่ละคนนี้นั่งเสงาแต่ละคนนี้นั่งเช่าวันนี้นั่งเสกคนนี้มาเสร็จไปแล้วทุนน้ำมาเตียสิ่งนี้เพลมีทุกการที่ดูกูอันนั้นเสกปนดูกูอันนั้นกูเช่นเช่นพี่สิจารีมีลูกพ่อพี่ท้าบาร์เลย ก็เอาในในงานนี้ดีกว่าอนาคตปนดูกูชีวิตมีอะไรกูมีนสุนทรพยายามตั้งเช่นเราไม่รู้จักดีอยากจะเลี้ยมีทุกพยายามที่ในงานดูดีถ้าว่าในงานพี่ไม่ยี่ปนดูดีตัวเองจงขังใจเลี้ยมีเราสมมติเราพยายามที่จะทำดีอะไรอย่างเราในงานเราเต็มไปโอ้ช่วยไม่สุดแล้วกูพอพยายามที่จะดูเสียไปเลยในเส้นยิ่งบางเช่นกาลปีเด็กมาส่วนที่อาศัยยังสามเมื่อเช้าเลยพอพยายามที่จะเราดูเสียไปอาชีพเช่นแต่จิตเราดีอยากเรียนอยากเรียน มีนสุนทรพยายามตั้งเช่นดูดูว่าสิ่งนี้เราควรก็ไปอยู่ทุกทุกที่ในงานเราต้องอยู่เวลาเราเช่นยอดที่เต็มทุกจุดที่ตั้งเช่นดูดูว่าสิ่งใดในเลยที่จุดจุดเลี้ยดกูอันนั้นสูงสิ่งคือเราจุดอะไรที่เต็มสิ่งนี้เอาไม่รู้พอพิจารณาไปเลยแต่ยังพยายามไม่อันนั้นจะเส้นว่าเลยต้องคนยาคุ้มเสียสิ่งนี้เราไปมาสูงสิ่งแต่สิ่งนี้สามไม่สูงจังกูพอพิจารณาเช่นเราตัวเสียไปเลย แต่ก็เราหมองทุกเรามุ่งเด็กกับเรามาตั้งเช่นตัวเรียกโต๊ะอยู่ตรงจ่าเรามาอยู่เวสวรรค์เนี่ยเว้ยทุกผู้พิจารณาเรื่องผมไม่พิจารณาเลยแต่ก็เรามองทุกเด็กกับเรามาตั้งเช่นตัวเนี่ยฮะยศสวาเนี่ยเสตทับยาเช่นขันยาเลยผมไม่พิจารณาเลยมีนสุนทรพยายามตั้งเช่นตัวเนี่ยเสตเนี่ยปัตตาบิโรจันทร์รู้เสียจีลิขิตกับเป็นผู้พิจารณาเลยยาจุนเสียจีบ้าไปที่ เรื่องยี่บาราเวนเลชจังตะขานเนี่ยที่สามเมตรตัวยาเกาเมียงอากรีกล่าวสีเดลูพอพิจารณาจนตัวเสียบ้านแต่ว่ายาสิ่งนี้ยาสวัสดิ์มาอุยบามียาที่สามสี่ตัวยาเกาเมียเยตัวเนี่ยสุนเขวาร์เลยแต่ว่ายาสิ่งนี้ลิขิตยาสูรุ่งเชนลูดารุยยาส่วนที่เช่ามาอภิเมรปกุมียาตัวเองกูยอมมาเต็มรถเต็มปุ่มรถต้องแค่เรื่องมีดีเต็มพวกสีมียาอีสุกุยาส่วนที่จวนดีโปรเตสเซนต์ยาออกมาสอดกับเต็มมาโมบุลุตัวพิจารณาเขวาร์ ออกัสลาเนสเซเลียนี่ทำงานยาเนสเซคนคุณเนี่ยมาสูรุ่งเชียงยามาครียันเต็นโอนี่เนี่ยเปลี่ยนเต็มมาจุดเด่นเปลี่ยนเสียงรู้เปลี่ยนวันเนี่ยเป็นเนี่ยพนักงานมีอาบอมีรสูรุ่งเชียงนั่นละอาจจะมาเนสเซตับจะเข้ารสูรุ่งเชียงคนนั้นต้องเราสีเดลูเต็มพิจารณาเวสเซนวอชแมนโนเวมเบอร์ลาเนสเซเตียนี่ทั้งคู่เนสเซตคุณเนี่ยถูกกัดเล็กเต็มมาพอพิจารณาเจนรู้ด้วยเสียบ้านแต่ก็เราเจนรู้จีสูรุ่งยามาเต็นโอนี่เว่ยปุ่มไม่พิบาร์เลย
ဒီနေ့ကြီးကြပ်ခန္ဓာတဲ့ကျွန်တော်ယောမတင်ညာကိုကျွန်တော်တွေ့ရှိရပါတယ်ဗက်တီကန်စီတီဖြစ်ပါတယ်အင်တာမာရဲ့တကူကြီးတဲ့ဆရာကိုကျွန်တော်တွေ့ရှိရတယ်ဒါကတော့ကျွန်တော်တို့ပုတ်ရမင်းကြီးဂျွန်ပေါ်ဒ်စကန်ရဲ့ပုံဖြစ်ပါတယ်သူအနေနဲ့ဘယ်လိုကြီးညာခဲ့လဲဆိုလို့ရှိရင်ဂျော်လာလာ၃ရက်နေ့ 1ခုအကူစက်၅ခုနှစ်မှာပုပ်ဂျွန်ပေါ်ဒ်စကန်အက်စ်ဖော်ဖော်ကစ်နက်စ်ဖော်ကက်သလစ်ပရိုတက်ရှင်းဝါရ်ရီပေါ့တ်လို့ဖော်ပြထားတွေ့ရပါတယ်လွန်ခဲ့တဲ့အလဲခေတ်တုန်းကဆိုလို့ရှိရင်ပုပ်ရမင်းများအဖွဲ့အစည်းနေတဲ့တပ်ဖြတ်ခဲ့တဲ့သူ့ကိုစာချုပ်မပြုတ်နေတဲ့ခရိယံအဖွဲ့အစည်းတွေသာသမီတွေကိုတပ်ဖြတ်ခဲ့တာတွေရှိပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကမ္ဘ
chaine di series ma na noi wa ni ne ba tchin ko so wo jwe che da ba le chama sigan lan so le tchin lo yue che da ba le
ဒီအစီအစဉ်မှာနော်နော်ရီဝါအနေနဲ့အကြောင်းလေးကိုလည်းပြောပြပြပါအောင်တချင်းလေးရဲ့နည်းနည်းအကြောင်းလေးကိုလည်းပြောပြပြပါအောင်တချင်းလေးကတော့ကျွန်တော်တို့ဖျားအတွက်ပေါ့နော်ဘယ်လိုပဲအဲစုခင်းတဲ့လမ်းပဲဖြစ်ဖြစ်လိုင်းတဘိုးတွေကျန်နေတဲ့ခီးပဲဖြစ်ဖြစ်ကိုရောအတွက်ပေးဆက်ပြီးအသက်ရှင်မယ်ဆိုတဲ့တချင်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့အစီအစဉ်လမ်းဆိုတချင်းလေးကိုကျွန်တော်နားထော
ဒီချိုလေးတကိုရှိတဲ့ခါမှာသူပါလုပ်နေဆိုတာအချိန်နဲ့ပြညာတရားကိုပြောင်းလဲမယ်ဆိုတာတွေ့ရပါတယ်။ဒါပေမဲ့တော့ကျမ်းစာတွေကပါတဲ့အတိုင်းပြညာတော်ဆေပါဟိုဘက်တစ်ဖက်မှာတော့ဗာတိယလည်းဆိုရင်ယောမခရိယံအတင်းတော်နဲ့ပြည့်ပြင်ပြောင်းလဲထားတဲ့ပြညာတော်ဆေပါဖြစ်ပါတယ်။အဲဒီမှာဗာတိယလည်းဆိုလို့ရှိရင်ငါမတပါးခြားတော့ဘုရားကိုမကိုးကွယ်နဲ့ဆိုတာပါပါတယ်။ဒုတိယပြညာဖြစ်တ
Stota Pinya Pite Ubonigo Tanshin, Sitching at Tunego, Omi Law, Tatama Nia di Tin Piagan Tapia, Uboni Pitello, Pima Sutado Lebe, Yoma Crean, Tino and Inet Ubonigo Sambu Popia, Dodo Lebe, Penny Payelu, Tatuin Popiachin, Machibusra, General Duciare. ဒါကြောင့်ချိန်နဲ့ပညာတရားကိုပြောင်းလဲဖို့ကြံစီမယ်လို့ဖော်ပြထားခြင်းဖြစ်ပါတယ်။အဲဒီမှာဘာတွေ့ရမလဲဆိုလို့ရှိရင်ဒုတိယပညာကိုဒုတိယပညာမှာကျွန်တော်တို့ဒီကနေ့မတွေ့ရတော့ပါဘူး။နောက်ကျွန်တော်တို့တိတိကျကျလိုက်လျှောက်ဖို့ရန်အတွက်စတုတ္ထပညာဖြစ်တဲ့ဘုရားသခင်အတ္တမနိဥပ္ပကိုပထမနေ့တနင်္ဂနွေနေ့ကိုပြောင်းလဲပါတယ်။
ဒါကြောင့်အနာဂတ်စကားအရဂျိုလီယက်တကူဟာအချိန်နဲ့ပညာကိုပြောင်းလဲမယ်လို့ပါရှိပါတယ်။ဖျားရှင်ရဲ့ပညာတော်ဆယ်ပါးမှာအချိန်နဲ့ပတ်သက်တဲ့ပညာဟာစတုတ္ထပညာဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရှိရပါတယ်။ဒါကတော့စိန်ဆယ်ဗာဇက်ပထမမြောက်ပုံဖြစ်ပါတယ်။သူကတော့ယောမမှာမွေးဖွားခဲ့တဲ့338နှစ်မှာရွေးကောက်ခံရပြီးတော့338နှစ်မှာပြန်လည်ခဲ့ပါတယ်။ အေဒီတက်ခဲ့ဖြစ်ပါတယ်။တရားရာလခေါ်တဲ့တရဖူဘောင်းကိုသူစပြီးဆောင်ခဲ့ပါတယ်။ယုံကြည်ခြင်းအချက်ကိုယေရှုခရစ်ရဲ့ပထမကနာဦးတန်ခါးရနာတင်ခြင်းကိုနိုင်စီယမြို့မှာကျင်းပခဲ့တဲ့ပုဂ္ဂိုလ်ဖြစ်တဲ့တခင်ယေရှုရှင်ပြန်ထမြောက်ခြင်းအထက်အမှတ်နေနဲ့တနင်္ဂနွေနေ့ကိုတန်ရှင်းသောနေ့ဥပုဘ္ဟုတတ်မှတ်ခဲ့ပါတယ်။လေဝါကားတိုင်းပုံတန်နဲ့တန်တဖူဘောင်းကိုပြုလုပ်ခဲ
Pushing Yamha. The Kimbia near the Chechen Yami Hui, say we in Abian Pissy, no dress a guy Abian Pissy. Naru Sagado do Sabian Pissy. They know the say you will your chain, so you don't look chain, alien to saw, machine me jang, Nadu the Domanja, Tashimboli Pioraba, Kero Jolame, Dodo Leve, they do say Malova, Popiatabare. Bedimia, they know Bedo Abian Malaria Zine, Tonya Miao me, Popian think what Jenny, AM Pi, do say you do the Pessy chain, Tadi Polayali. ကတော့မကြောက်လာခင်မှာဆိုလို့ရှင်တော့ဖောက်ပြန်သင်ခွက်ချင်းအရင်ပြစ်မယ်သူဆိုင်လူပျက်စီးခြင်းတာပေါ်လာရမယ်လို့ပြောပြထားပါတယ်ထို့သူဒီဘုရားသခင်ဟူရေလကောင်ဘုရားဟူရေလကောင်ခေါ်သမျှတော့အရာတို့ကိုရံပဲပြွေးကိုကိုကိုချီးမြှောက်တော့အပြင်ဘုရားသခင်ဗိမ္မာန်တော်၌ဘုရားသခင်ကဲ့သို့ထိုင်၍ဘုရားသခင်ပြည့်အောင်ဆောင်တဲ့ကိုကိုပြတော်သူဖြစ်တည်လို့လည်းပြောပြထားပါတယ်ဒီတော့ကျွန်တော်တို့ဗိမ္မာ
ထာဝရဘုရားအတင်းတက်ခြင်းအထရေကိုဖူးမြင်၍ဘိမှန်တော်၌မွေးလျော်ခြင်းအလို့ငါထာဝရဘုရားအိမ်တော်မှာတသက်လုံးနေရာမြေအကြောင်းဒီဟုသောအခွင့်တစ်ခုကိုထာဝရဘုရား၌ငါဆုတောင်း၏လို့ဆာလံဆရာကပြောပြထားပါတယ်။အဲ့မှာဘာတွေ့ရလဲဆိုရင်ဘိမှန်တော်၌မွေးလျော်ခြင်းအလို့ငါထာဝရဘုရားအိမ်တော်လို့သုံးထားပါတယ်။ဒါပေမှန်တော်ဟာအိမ်တော်နဲ့အတူတူပဲဆိုတာတွေ့ရပါတယ်။နောက်တစ်ချက်ကအိမ်တော်၌အဘယ
ထိုအိန္ဒိုကအသက်ရှင်တော်မူသောဖျားသခင်အသင်းတော်ဖြစ်တယ်။ဒါကြောင့်အိန္ဒိုဆိုတာအသက်ရှင်တဲ့ဖျားခင်အသင်းတော်ပဲဖြစ်ပါတယ်။ထိုအသင်းတော်ကသမာတရားကြီးအမိတကယ်ဖြစ်သမာတရားကြီးတည်ရလဲဖြစ်အမှန်တရားဘုဟုပြုရထာနာဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါကြောင့်အိန္ဒိုဆိုတာအသင်းတော်ဆိုလို့ချင်းဖြစ်ပါတယ်။ဒါအသင်းတော်ကြီးတစ်ခုကနေပြီးတော့ဖောက်ပြန်သွားမယ်ဆိုတဲ့အကြောင်းကို
ဒီကအဲ့ဒီတင်းတော်ကြီးတရားနေခွတ်ထွက်မယ်ဖောက်ပြန်သင်ခွဲခြင်းရင်ဖြစ်မယ်လို့တမချန်းစာကအနာကရိုက်ထားတဲ့အတိုင်းယနေ့ပြည့်စုံနေတာတွေ့ရပါတယ်ဒါကတော့ရောမရှိတဲ့စင်ပီတာဖျားကြောင့်ကြီးဖြစ်ပါတယ်အဲစင်ပီတာဖျားကြောင့်ကြီးရဲ့အတွင်ပိုင်းကိုကျွန်တော်တွေ့ရှိရပါတယ်ကြီးကျယ်ခန္ဓာရဲ့အတင်းတော်ကြီးတစ်ခုကနေပြီးတော့ကဘာကြီးတစ်ခုလုံးမောက်မားဖို့ရန်အတွက်ဖျားသခင်ရ
ဒီစီးရီမှာเนาะနော်ရီဝါနေနဲ့စင်ဟာနောက်ပိုင်းမှာဂျိုလီအချုပ်မှုကာလဆိုလို့ရှင်တကာလနကာလကာလဝက်လို့ဖော်ပြထားတဲ့ကျွန်တော်တွေ့ရှိရပါတယ်ဒါကတော့ဂျိုလီကဆိုလို့ရှင်တကူအနာအထွတ်ထိပ်ရတဲ့နှစ်ကတက်ကငါးရာ39နိုင်ငံတုံးကိုဖြုတ်ခွင့်ပြီးတဲ့နောက်ပိုင်းဟယ်ရီလီဖန်ဒါစ်အော်စကုတ်သူကိုစမ်း